အောက်တိုဘာ26ရက်နေ့ကစတင်ပြီးနိုင်ငံရေးအကျဉ်းသား15ရောက်ကဥဆောင်ကတီးတန့်တာမန်တီးတန့်အကျဉ်းသားတွေအတွက်အကျဉ်းတော်ဥပဒေနဲ့အညီရှော့ရက်ခံစား권ရရှိဖို့အစာငတ်ခံဆန္ဒပြနေခဲ့တာအခုဆိုရင်9ရက်မြောက်နေ့ဖြစ်ပါပြီ။စာငတ်ခံဆန္ဒပြမှုပေါ့ကျွန်တော်တို့အပြည့်အဝကျွန်တော်တို့ကိုချင်းစာပါတယ်။နောက်ပြီးတော့သူတို့ရဲ့အစာငတ်ခံဆန္ဒပြမှုမှာကျွန်တော်ကြားသိသားရတယ်လို့ဆိုရင်တော့သူတို့အဓိကချက်တစ်ခုပဲတောင်းတာပါဒါရှော့ရက်ပေးရေးပေါ့နော်ရှော့ရက်ပေးရေးဆိုတဲ့ဟာကလည်းအကျဉ်းသားတွေရဲ့မူလရပိုင်ခွင့်ပေါ့နော်ရှော့ရက်ပေးရေးဒါပြီးတော့သူတို့ကဟိုအစာငတ်ခံဆန္ဒပြမှုဖြစ်စဉ်တစ်ခုမှာကျွန်တော်တို့အထက်မှာအများပြောလို့ရှိတယ်လို့ဒါ policy ပေါ့နော်သူမူဝါဒကိုတိုက်တာမဟုတ်ပဲဒါအကျဉ်းသားရပိုင်ခွင့် right လို့ခေါ်တဲ့အကျဉ်းသားရပိုင်ခွင့်ကိုတောင်းဆိုရပဲဖြစ်တယ်ဒီအတွက်မှန်လဲမှန်ကန်တယ်တင်လဲတင်တော်ပါတယ်ဒါဟိုမဖြစ်မနေအနာဘာနေနဲ့အစိုးရနေပြီးတော့ဖြည့်ဒီပေးတဲ့နယ်လို့ကျွန်တော်မြင်ပါတယ်ဆန္ဒပြနေတဲ့နိုင်ငံရေးအကျဉ်းသားတွေရဲ့မိသားစုဝင်တွေဟာစနေနေ့ကထောင်ဝင်စာတွားတွေ့တဲ့အခါတွေးခွင့်မရခဲ့သလိုအစားအသောက်ပါဆက်ပို့ခွင့်ကိုပါပိတ်သိမ်းထားတယ်လို့သိရှိရပါတယ်ဆန္ဒပြနေတဲ့အထက်ကနိုင်ငံရေးအကျဉ်းသား၈ယောက်ကိုတော့စစ်ခွေးတိုက်ကိုပို့ဆောင်လိုက်တယ်လို့အခုရက်ပိုင်းအတွင်းလွတ်မြောက်လာတဲ့မျက်မြင်သက်သေအကျဉ်းသားတယောက်ရဲ့ပြောအရသိရပါတယ်။အားလုံးကဆန္ဒပြရဆိုတော့ခေါင်းနှင်းတိုက်ပွဲမှာတော့အမြင်ဆုံးအချင်းတွေလက်ဟိုဒါအားလုံးကတော်တော်လေးမဖြစ်မနေဆိုတဲ့အချင်းတွေရောက်မှဒီနေ့လောက်ကိုရွေးကြတာပါ။ဘာလို့သူကအရန်ထိတဲ့ဆုံးရှုံးမှုများနိုင်တယ်သူကဟိုအသက်ဆုံးရှုံးမှုအထိတွေ့လာတာဟိုအဲ့တော့လူအဆန်းအခန့်ဆန္ဒပြဖို့အထိသူကဒီလမ်းကြောင်းကိုလည်းရွေးချယ်တယ်ပြီးတော့ဒီလိုနိုင်ငံရဲ့အခြေအနေမှာဒီလိုဖြစ်ဆောက်ရှာမှုမျိုးကိုလုပ်တဲ့ဆိုတော့ဒါကျွန်တော်အမြင်အရပြောရင်တော့အင်းစိန်ထောင်းတဲ့အခြေအနေကတော်တော်လေးဆိုးဝါးနေတယ်လို့ထင်ပါတယ်ဟုတ်အဆန်းအခန့်ဆန္ဒပြရဲဆိုတာဒါနောက်ဆုံးအခြေအနေပေါ့လူနောက်ဆုံးအခြေအနေထိအောင်ဆန္ဒပြရဲဆိုကြရကလူအချက်တွေအများကြီးရှိနေလို့ဆိုတာအရန်ကိုသိတာပါတယ်လူတယောက်ရဲ့အသက်ကိုဆုံးရှုံးခံပြီးတော့ကိုဆန္ဒပြရဲဆိုရဲဒါသူတို့မှဘလောက်ခံစားနေရတယ်ဆိုတာအရန်ကိုပေါ်လွင်တယ်အခုလိုတရားမျှတစွာတောင်းဆိုချက်ကိုလိုက်ရောဖို့နဲ့ပျော့ပျော့ပြောင်ပြောင်ကင်တွေဖြည့်ရှင်းပေးဖို့နိုင်ငံရေးအကျဉ်းသားမိသားစုများကြိုးဆောင်ကွန်ရက်ကတောင်းဆိုထားပါတယ်အခုကဖြစ်တာခုမဟုတ်စားလာတဲ့လူတွေဒီအချိန်ချင်းဖြစ်တဲ့အပေါ်မှာဆောင်းဆောင်မှုတွေတည်ဆောင်းနေရှိတယ်လို့ဒီအချိန်မှာလည်းဒီလူခေကော်မရှင်နဲ့ကျွန်မနိုင်ငံကြီးကုလသမဂ္ဂကျွန်မနိုင်ငံဖွဲ့ဝင်တနေငါကျွန်မတို့မှလည်းပြည်သူကနေမှသူတို့တိုင်ရှိတာပဲဒါကျွန်မအမြင်ပေါ့လေဒီအပေါ်မှာကျွန်မတို့ကကျွန်မတို့ကဒီအပေါ်မှာဒီကတော့တို့ရခေါင်းရုပ်တင်တာမျိုးပြောတာလူကော်မရှင်တိုင်တာလည်းရှိတယ်သူတို့ကဒီဝဲလာလို့လေကျွန်မတို့ကဒါသူတို့တိုက်ရတယ်တဲ့ဒီမှာသူတို့ဆောင်းနေတယ်လေကျွန်မညင်ကြည့်တယ်လေကျွန်မတို့ကသူတို့ကိုဥမာကျွန်မဖီစာကိုသူကဒီပို့လို့ဒီဆိုရကသူကဘာမှမလုပ်ဘူးလေသူကဒီပေါင်းမနေတော့ဘူးဒါနောက်ဆုံးဒီရှော့ရဲ့ခံနဲ့ပတ်သက်လို့ပေါ်အောင်ကြောင့်ဘုနာဆုံးတွေကားတဲ့အချိန်မှာဒါပထမကမပေးလို့သူဖတ်ဒီဒါသူတို့ရဲ့ထုတ်ပြန်ချက်ကကျွန်တော်သိရခါကျတော့ဒီသူတို့တွေကားတဲ့အချိန်မှာဒီရှော့မပေးဘူးဆိုတဲ့အချိန်မှာသူကတိုက်လို့တွေပါအဲ့ရစာပြီးဘူးချင်းဖြစ်ပေါ်တော့ဒီရှော့ရဲ့ကမခံစားရတဲ့အခါကျတော့ကျွန်မကဒါကိုလူ့ဖိတ်ပေါ်ရှင်ကတိုင်အောင်လုပ်ရှိတာခုံယုံကင်လာမှုအဆိုပါဆန္ဒပြမှုကိုပြည်သူလူထုမှလက်မှတ်ထိုးထောက်ခံလိုက်ပြီးနိုင်ငံရေးအကျဉ်းသားမိသားစုများကြိုးဆောင်ကွန်ရက်ကဦးစီးကအဲ့ဒီလက်မှတ်တွေကိုကုလသမဂ္ဂနဲ့လူ့ခွင့်ရေးကော်မရှင်ထံတင်ပြတောင်းဆိုသွားမယ်လို့သိရှိရပါတယ်ရှင်